တိုဘာ26ရက်နေ့ကစတင်ပြီးနိုင်ငံရေးအကျဉ်းသား15ရောက်ကဥဆောင်ကတည်တံတာမန်တည်တံအကျဉ်းသားတွေအတွက်အကျဉ်းတော်ဥပဒေနဲ့အညီရှော့ရက်ခန်းစားခွင့်ရရှိဖို့အစာငတ်ခံဆန္ဒပြနေခဲ့တာအခုဆိုရင်5ရက်မြောက်နေ့ဖြစ်ပါပြီ။အစာငတ်ခံဆန္ဒပြမှုပေါ့ကျွန်တော်တို့အပြည့်အဝကျွန်တော်တို့ကိုချင်းစားပါတယ်။နောက်ပြီးတော့သူတို့ရဲ့အစာငတ်ခံဆန္ဒပြမှုမှာကျွန်တော်တို့ကြားသိထားရတယ်လို့ဆိုရင်တော့သူတို့အဓိကချက်တစ်ခုပဲတောင်းတာပါဒါရှော့ရက်ပေးရေးပေါ့နော်။ရှော့ရက်ပေးရေးဆိုတဲ့ဟာကလည်းအကျဉ်းသားတွေရဲ့မူလရပိုင်ခွင့်ပေါ့နော်။ရှော့ရက်ပေးရေးဒါပြီးတော့သူတို့ကဟိုအစာငတ်ခံဆန္ဒပြမှုဖြစ်စဉ်တစ်ခုမှာကျွန်တော်တို့အထက်မှာအများကြီးပြောလို့ရှိတယ်လို့ဒါ policy ပေါ့နော်။သူမူဝါဒကိုကြိုက်တာမဟုတ်ပဲဒါအကျဉ်းသားရပိုင်ခွင့် right လို့ခေါ်တဲ့အကျဉ်းသားရပိုင်ခွင့်ကိုတောင်းဆိုတာပဲဖြစ်တယ်။ဒီအတွက်မှန်လဲမှန်ကန်တယ်တင်လဲတင်တော့ပါတယ်။ဒါကိုမဖြစ်မနေအာဏာပိုင်အနေနဲ့အစိုးရနဲ့ပြီးတော့ဖြည့်ဆည်းပေးတဲ့နယ်လို့ကျွန်တော်မြင်ပါတယ်။ဆန္ဒပြနေတဲ့နိုင်ငံရေးအကျဉ်းသားတွေရဲ့မိသားစုဝင်တွေဟာစနေနေ့ကထောင်ဝင်စာတွားတွေ့တဲ့အခါတွေးခွင့်မရခဲ့သလိုအစားအသောက်ပါဆယ်ပို့ခွင့်ကိုပါပိတ်သိမ်းထားတယ်လို့သိရှိရပါတယ်။ဆန္ဒပြနေတဲ့အထက်ကနိုင်ငံရေးအကျဉ်းသား၈ယောက်ကိုတော့စစ်ခွေးတိုက်ကိုပို့ဆောင်လိုက်တယ်လို့အခုရက်ပိုင်းအတွင်းလွတ်မြောက်လာတဲ့မျက်မြင်သက်သေအကျဉ်းသားတယောက်ရဲ့ပြောအရသိရပါတယ်။အားလုံးကဆန္ဒပြရဆိုတော့ခေါင်းနှင်းတိုက်ခွဲမှာတော့အမြင့်ဆုံးအချိန်တွေလေ။ဟိုဒါအားလုံးကတော်တော်လေးမဖြစ်မနေဆိုတဲ့အချိန်တွေရောက်မှဒီနည်းလမ်းကိုရွေးကြတာပါ။ဒါဆိုသူကအရန်ထိခိုက်ဆုံးရှုံးမှုများနိုင်တယ်။သူကဟိုအသက်ဆုံးရှုံးမှုအထိတွေ့ရတာဟို။အဲ့တော့သူကဆန္ဒခံဆန္ဒပြဖို့အထိသူကဒီလမ်းကြောင်းကိုလည်းရွေးချယ်တယ်ပြီးတော့ဒီလိုနိုင်ငံရဲ့အခြေအနေမှာဒီလိုဖြစ်ဆောက်ရှားမှုမျိုးကိုလုပ်တဲ့ဆိုတော့ဒါကျွန်တော်အမြင်ကပြောရင်တော့အင်းစိန်ထောင်းတဲ့အခြေအနေကတော်တော်လေးဆိုးဝါးနေတယ်လို့ထင်ပါတယ်။ဟုတ်အစားငတ်ခံဆန္ဒပြရတယ်ဆိုတာဒါနောက်ဆုံးအခြေအနေပေါ့။လူနောက်ဆုံးအခြေအနေထိအောင်ဆန္ဒပြရတယ်ဆိုကြတဲ့ကလူအချက်တွေအများကြီးရှိနေလို့ဆိုတာအရန်ကိုသိတာပါပဲ။လူတယောက်ရဲ့အသက်ကိုဆုံးရှုံးခံပြီးတော့ကိုဆန္ဒပြရတယ်ဆိုတော့ဒါသူတို့မှဘလောက်ခံစားနေရတယ်ဆိုတာအရန်ကိုပေါ်လွင်တယ်အခုလိုတရားမျှတစွာတောင်းဆိုချက်ကိုလိုက်ရောဖို့နဲ့ပျော့ပျော့ပြောင်ပြောင်ကင်တွေဖြည့်ရှင်းပေးဖို့နိုင်ငံရေးအကျဉ်းသားမိသားစုများကြိုးဆောင်ကွန်ရက်ကတောင်းဆိုထားပါတယ်။အခုကဖြစ်တာအခုမဟုတ်စားဟာဒီပြဿနာလေးဒီအချိန်ချင်းဖြစ်တဲ့အပေါ်မှာတောင်းဆိုမှုတွေတည်ဆောင်းရရှိလို့ဒီအချိန်မှာလည်းလူခရီးကော်မရှင်နဲ့ဒီမောင်နိုင်ငံကြီးကုလသမဂ္ဂဒီမောင်နိုင်ငံဖွဲ့ဝင်တနေငါဒီမောင်မလို့ပြည်သူကနေမှာသူတို့တိုင်နေရှိတာပဲဒါကျွန်မအမြင်ပေါ့လေဒီအပေါ်မှာကျွန်မကကျွန်တော်မရှိဘူးကျွန်တော်ကဒီအပေါ်မှာဒီကောတို့ခေါင်းရုပ်တင်တာပေါ့ပြောတာလူကောမရှင်တိုင်တာတရှိတယ်သူတို့ကဒီဝဲလာဘူးလေကျမတို့ဒါသူတို့ဓာတ်ရက်တင်တယ်ဓာတ်ရက်တင်မှသူတို့ခေါင်းရုပ်တင်မယ်ကျမတို့ကြည့်တယ်ကျမတို့ကသူတို့ကိုဥပမာကျမဗီဇာကိုသူကဒီပို့မယ်ဒီဆိုရကသူကဘာမှမလုပ်ပေးတဲ့သူကနေပေါင်းမနေတော့ဘူးဒါနောက်ဆုံးဒီရှော့ရဲ့ခန်းနဲ့ပတ်သက်လို့ပေါင်းကြဖို့နောက်ဆုံးတည်သွားတဲ့အချိန်မှာဒါပထမကမပေးဘူးလို့ထပ်ဒီဒါသူရဲ့ထုတ်ပြန်ချက်ကကျမသိရခါကျတော့ဒီသူတို့တည်ထားတဲ့အချိန်မှာဒီရှော့ရဲ့မပေးဘူးဆိုတဲ့အချိန်မှာသူကတိုက်လို့တည်သွားအဲ့ရစားပြီးဘူးချင်းချီပေါ့နော်ဒီရွှေကမခံစားရတဲ့အခါကျတော့ဓမ္မမထာကိုလူ့ခေကွန်ရှင်ကတိုင်တာလို့ရှိတာခုံရုံးကင်တာမဟုတ်ဘူးအဆိုပါဆန္ဒပြမှုကိုပြည်သူလူထုမှလက်မှတ်ထိုးထောက်ခံလိုက်ပြီးနိုင်ငံရေးကျင်းသားမိသားစုများကြိုးဆောင်ကွန်ရက်ကဦးစီးကအဲ့ဒီလက်မှတ်တွေကိုကုလသမဂ္ဂနဲ့လူ့ခွင့်ရေးကော်မရှင်ထံတင်ပြတောင်းဆိုသွားမယ်လို့သိရှိရပါတယ်ရှင်